ဖြစ်ရှင်လင်းအဲ့လိုမျိုးဟွာလောက်လိုက်တာနဲ့ဒီဆရာဝင်နှုတ်အဲ့နှုတ်ထွက်တဲ့ကိစ္စနဲ့အလင်းကတနှစ်ထဲမှာဖြစ်သွားတာဆိုတော့အိမ်နဲ့စကားမပြောတာနှစ်နှစ်လောက်ကြာပါတယ်။ဟွာရဲ့အမရဲ့အညီမအငယ်လေးရဲ့၃ယောက်ပဲစကားပြောတာကျန်တဲ့လူ၃ယောက်ကမှလင်းရဲ့ဝိညာဉ်လေးတစ်ခုလိုပဲမြင်လည်းမမြင်ဘူး၊တွေ့ရင်လည်းမပြောဘူး။နှစ်နှစ်လောက်လင်းအဲ့လိုမျိုးနေရတာတွေ့လိုက်တာတစ်ခုလည်းငါလူတယောက်ငါမဖြစ်ချင်တဲ့အရာကိုငါမယူငါလုတ်ချင်တဲ့အရာကိုငါလုတ်မယ်ငါသွားချင်တဲ့လမ်းကိုငါသွားမယ်ငါရဲ့ဘဝကိုငါပိုင်တယ်အမေကဆရာဝန်ဖြစ်စေချင်လို့အဖေကဘာလုတ်စေချင်လို့ဆိုပြီးလှုပ်ရတဲ့အုံတံကွက်ကြီးတဲ့ဘဝကိုလည်းလုံးဝမလိုချင်တော့ဘူးအသက်ကိုကဝဝရှူလိုက်မယ်လင်းပေါ်ပပါနေလိုက်မယ်ကိုယ့်ရဲ့အတောင်မန်းတဲ့ကိုအဆုံးရှိတဲ့ဖြန့်ပြီးပြန်ချလိုက်မယ်လင်းအဲ့ရဲ့အသွေးတစ်ခုနဲ့လုံးဝဒီရဲ့ character ဟာ career change ချပလိုက်တာလင်းရဟုတ်တတိတွေကဘရားရလဲဆိုတော့ဘယ်လိုပြရမလဲလင်းလို့တဲ့အကုံလုံးမှာအဲ့လိုအိမ်မက်လေးရှိရဲအဲ့တော့လင်းစေချောင်းတက်နေတဲ့အချိန်ဆိုစကန်ရလောက်ပေါ့နော်အမှလေး Instagram နဲ့ Facebook တွေဆိုစသုံးနေပြီအဲ့အချိန်မှာဒီ industry အနုပညာအတိုင်းပိုင်းထဲမှာပေါ့နော်အဲ့လိုလင်းသဘောကျတဲ့ဟိုရှိရဲအမှလင်းမမဲရဆိုလေဟိုဘိုင်လင်းနဲ့တော့ပြောလိုက်မယ်နော်ဒါလင်းကသဘောကျတာမဟုတ်လို့အဲ့တော့အဲ့လို stylish Yoko San လေ Yoko San ကိုသူလင်းအရန်ချက်တယ်အဲ့လိုချက်တော့ဟဲကြည့်ပါအောင်သူတို့ဆိုဘဝလေးမှာလေပေါ့ပပါနဲ့ဖြတ်တန်းနေတာသူတို့ live ကလေးတွေများငှက်ကလေးတစ်ကောင်လိုပဲပေါ့ပါလိုက်တာဆိုအဲ့လိုလေးပေါ့အဲ့အချိန်မှာလေကိုကိုကိုဆရာဝင်ဆိုတာလည်းမသိတော့ဘူးဆရာဝင်ဆိုတဲ့အရာလည်းမလိုချင်တော့ဘူးဆရာဝင်ဖြစ်ရင်ထမ်းဆောင်ရမယ်ဝတ်တရားတွေတာဝန်တွေအလုပ်တွေဒါလေးလည်းမလိုချင်တော့ဘူးတွေးလိုက်တာတခုလေငါလူတယောက်ငါမဖြစ်ချင်တဲ့အရာကိုငါမယူငါလုတ်ချင်တဲ့အရာကိုငါလုတ်မယ်ငါသွားချင်တဲ့လမ်းကိုငါသွားမယ်ငါရဲ့ဘဝကိုငါပိုင်တယ်အမေကဆရာဝင်ဖြစ်စေချင်လို့အဖေကဘာလုတ်စေချင်လို့ဆိုပြီးလှုပ်ရတဲ့အုံတံကွက်ကြီးတဲ့ဘဝကိုလည်းလုံးဝမလိုချင်တော့ဘူးအသက်ကိုကဝဝရှူလိုက်မယ်လင်းပေါ်ပပါနေလိုက်မယ်ကိုယ့်ရဲ့အတောင်မန်းတဲ့ကိုအဆုံးရှိတဲ့ဖြန့်ပြီးပြန်ချလိုက်မယ်လင်းအဲ့ရဲ့အသွေးတစ်ခုနဲ့လုံးဝဒီရဲ့ character ဟာ career change ချပလိုက်တာလင်းရဟုတ်ဟဲ့အဲ့လိုလည်းမဟုတ်ပါဘူးပြောင်းတာတော့တခြားအရာများတာပေါ့နော်ကိုယ့်ရဲ့အဲ့လိုခံယူချက်တွေတခြားကိုယ့်ရဲ့စိတ်တွေရင်ထဲမှာရှိတဲ့အရာများတာကြောင့်ပေါ့ဒါယိုရိုးကြတော့လေအဲ့အချိန်မှာကိုကမြင်မိတဲ့ဟိုဟာပေါ့နော်တခြားဆယ်လေးလည်းလင်းအများကြီးသိပါတယ်ဒါပေမဲ့ဒါကိုကမှမဲ့ရသူ့ပုံစံလေးကိုကသဘောကျတာဆိုတော့ဒါသူ့ကိုတော့ကမြင်မိတာပေါ့နော်အော်လို့သူတို့ live ကလေးဆိုလွတ်လပ်လိုက်တာဆိုဘာဖြစ်ရောဟိုလူအလုပ်တိုင်းမှာအရာဝတ္ထုတိုင်းအရာတိုင်းမှာတော့အော် career တိုင်းမှာတော့ stress ရှိတယ် pressure ရှိတယ်လှုပ်ကြိုင်ရတာရှိတယ်တာဝန်ယူရတာရှိတယ်ဘယ်အရာမှတော့မပေါ့ပါဘူးဘယ်အရာမှတော့တစ်ချိန်လုံးမပျော်ရွှင်ရဘူးပေါ့နော်ဒါပေမဲ့လည်းသူတို့ရေဆိုလို့ရှိရင်ဘာပြောသူတို့ဘဝလေးတွေကပေါ့ပါလိုက်တာဆိုအန်အဲ့လိုလေးပေါ့ဒါရိုးချောင်းတော့အဲ့လိုမျိုးမဟုတ်ပါဘူးဟုတ်ဒါပေမဲ့လည်းလင်းတစ်ခုတော့ပြောလိုက်အောင်မယ်ဖေးချောင်းတက်တော့ကစာချက်ရတယ်ပင်မန်းတယ်ဒီဘက်ရောက်လာတော့ဒီဘက်က3စားလောက်ပုံပင်မန်းသွားတယ်အဲ့ချိန်ဆိုတာမရှိထားချင်းဆိုတာပုံမှန်မဟုတ်တခါတလေမနက်လည်း2နာရီထားရင်ထားမနက်3နာရီထားရင်ထားတကယ်ကြောင်တက်တော့ငါမှစနစ်တကျလေအချိန်မှန်နေတော့အလုပ်တွေသွားရတယ်အခုဆိုလို့ရှိရင်ကို့မှလေသူများပိတ်လဲပိတ်ရမရှိဒါပေမဲ့သူများအလုပ်လုပ်လို့ရှိရင်အိတ်ရင်လည်းအိတ်နေရတယ်အဲ့လိုမျိုးပေါ့နော်ပင်မန်းတာတော့နှစ်ဆသုံးဆပဲဒါပေမဲ့လည်းလွတ်လပ်ပေါ့ပါမှုပါတော့အတိုင်းမသိပေါ့ကိုလှုပ်ချင်တဲ့အလုပ်ကိုလုပ်ပြီးကိုဘဝကို manage လုပ်နေရတာဆိုတော့လေဘသူရဲ့အမိန့်မှလင်းတော့နားထောင်ကြမလို့ဘသူရဲ့ management အောက်မှာမှလင်းတော့မရှိဘူးဘသူရဲ့ pressure မှလင်းတော့မှမရှိဘူးဒါလင်းတော့မှရှိရဆိုလို့ရှိရင်ငါဒီထက်ကိုပို့ပြီးရောဘလို့တိုးတက်အောင်လုပ်မလဲငါဒီရဲ့ trend နေနောက်ကငါဘလို့လိုက်မလဲငါအလုပ်ကိုပို့ကောင်းအောင်ဘလို့ကြိုးစားမလဲဒီ pressure တော့ရှိရပေါ့တခြားတော့ဒီတယောက်ယောက်ရဲ့နင်ထားလို့နင်ဟွာလို့အဲ့အာမျိုးမရှိတော့ဘူးပေါ့လင်းတော့မှတော့အမ်ဒါမဲ့နှမျောတဲ့ဆိုပေမဲ့လေလင်းကလေအရာအားလုံးက memory ပဲလင်းပြတ်သွားတဲ့ရှိသားတွေဆိုလဲလင်းတွက်က memory ပဲလင်းအုံနောက်ကနေဘယ်တော့မှမမေ့ဘူးတိုက်ဆိုင်ရင်ဟိုတခုခုတစ်စုံတရာအကြောင်းရပေါ်လာအမြဲတမ်းသတိရရင်လင်းကလုံးဝအချိန်ပေးပြီးကိုတွေးတယ်ရှိသားပဲဖြစ်ဖြစ်အရင်ကတင်ယူခဲ့တဲ့ပညာဖြစ်ဖြစ်ဟောလဲဆိုလင်းတို့တွေကဘဝတစ်ခုတည်းဘဝတစ်ခုတည်းမှာလင်းတို့တွေကကံအကျိုးဒီအရာများစွာအကြောင်းချိတ်ဆက်ပြီးတော့အရာရာ link လိုက်ဖြစ်လာတာဆိုတော့ဖြစ်လာတယ်များလည်းညံတန်ဖိုးထားရဲအဲ့တော့အရင်တော့ငါဟုတ်တယ်ငါစာရေးချက်ခဲ့တယ်ငါအချိန်နေပေးဆက်ခဲ့ရတယ်ပတ်စံနေတလားတလားတင်းချီကုန်ခဲ့တယ်ဒါပေမဲ့လည်းအခုအနေနဲ့ကြတော့လေဒါလွတ်ပြစ်မလိုက်ရဘူးလေဒါလင်းရဲ့အုံနောက်နှလုံးသားထဲမှာ memory နဲ့လင်းတင်းစီထားတော့မယ်အဲ့လိုမျိုးပေါ့ဒါအဲ့တော့လေကိုယ့်တကတအား seriously အဲ့လိုနာနာချင်ချင်ခံစားချက်တော့မရှိဘူးပေါ့နော်အော်ဒါပေမဲ့လည်းဟိုတခုက industry change တော့ပဝင်းချင်းနေမိတ်ဆွေတွေတငယ်ချင်းနေစကားဝိုင်းနေကွန်မာဆေးရှင်းနေဒါတွေကတော့ပြောင်းလဲသွားတာပေါ့မတူညီတော့ဘူးပေါ့အရင်နဲ့ဟုတ်အဲမပြုတ်မပြုတ်လုံးဝမပြုတ်တာဘာလို့လဲဆိုလုံးဝအောင်မပြုတ်တာဒီ LGBT ကိစ္စရောဆရာဝန်ကိစ္စမှာလင်းကအိမ်နဲ့စကားမပြောတာနှစ်နှစ်ကျော်ပဲပြီးတော့အဲ LGBT ကိစ္စနဲ့
official လင်းအဲ့လိုမျိုးဟွာလောက်လိုက်တာနဲ့ဒီဆရာမင်းဟိုနှုတ်အဲ့နှုတ်ထွက်တဲ့ကိစ္စနဲ့လင်းကတစ်နှစ်ထဲမှာဖြစ်သွားတာဆိုတော့အိမ်နဲ့စကားမပြောတာနှစ်နှစ်လောက်ကြာပါတယ်လင်းဟိုအဖွားရဲ့အမရဲ့အညီမအငယ်လေးရဲ့၃ယောက်ပဲစကားပြောတာကျန်တဲ့လူတစ်ယောက်ကမှလင်းရဲ့ဝိညာဉ်လေးတစ်ခုလိုပဲမြင်လည်းမမြင်ဘူးတွေ့ရင်လည်းမပြောဘူးနှစ်နှစ်လောက်လင်းအဲ့လိုမျိုးနေရတာအဲ့လိုမဟုတ်အိမ်ကလုံးဝလက်မခံတာအလင်းမှာလေအဲ့လိုတငယ်ချင်း makeup artist ပြောရဲအိမ်မှာတွားပြီးနေရတာတော့တစ်နှစ်ကျော်လောက်ကြာတယ်ဟို၅ရက်လောက်တွားနေအိမ်ကို၂ရက်လောက်ပြန်လာအန်တလား၁၀ရက်လောက်တွားနေအိမ်ကို၁ရက်လောက်ပြန်လာအဝတ်အစားလေးပြန်လာရှော့အန်အဲ့လိုမျိုးနေရတာလင်းကအဲမဟုတ်လင်းကအတုံးကားကြတော့ဟိုပါဘောနော်နောက်လာဆိုလင်းတို့တွေအဲ့လိုဘွဲယူရဲယာတွေဘွဲအဲ့လို communication season ရောက်ပြီပေါ့နော်အဲ့လင်းတို့တွေဒီအဲ့လားမတိုင်ခင်တလားလောက်မှာလင်းကဟောက်ဆင်းနေရင်တန်လန်းနေကိုလုံးဝဆက်မလုပ်တော့တာไซโกเจตี้ဖြတ်ပြီးတော့လေတကယ်လို့ဘွဲယူလိုက်လို့ရှင်လင်းကဒီမှာဆက်ပြီးရုံမထွက်နိုင်တဲ့ညစ်တွယ်ခြင်းတွေကဆက်ပြီးဖြစ်နေအောင်မှာဆိုတော့ไซโกပြက်ပြက်ပဲ house မှာတင်ဖြတ်ချပလိုက်တယ်။တွားတော့မလို့ရှင်တော့မလို့အတော့ငါနာထွက်သွားလိုက်တော့တယ်ဖြတ်ချပလိုက်တာလင်းကမစင်သားမေးဘူး။ဘာလဲဆိုတော့အဲ life ကိုလင်းကမလို့ရှင်လို့ဆိုပြီးဆွန့်လွှတ်ခဲ့တဲ့အတွက်ကြောင့်မလို့အဲ life နဲ့ပတ်သက်ပြီးတော့လင်းတန်မိုးထားတယ်။ဒါပေမဲ့လင်းစီမှာပြန်ပြီးလိုချင်တဲ့စိတ်တန်တာရဲ့စိတ်မရှိတော့ဘူးနောက်တစ်ခုကကျတော့လင်းဘလိုပဲဖြစ်ဖြစ်ပေါ့နော်အာခုနကမေးသလိုပဲဒါအခုကတကယ်ယောဂတွေအရန်ဖြစ်တဲ့ကာလတွေအဲ့လိုမျိုးဆိုတော့တကုတ်ကုတ်ဖြစ်လဲလင်းတို့အနီနာမှာဆရာဝန်တွေအများကြီးလဲရှိနေတာဆိုတော့နောက်တစ်ခုကအာဒီငွေကြေးဘာညာတာလာကာနဲ့တော့လဲပြန်ပြီးတန်တာတဲ့စိတ်ကမဝင်တော့ပါဘူးအရာလုံးကလည်းပြီးွားခဲ့ပြီဆိုတော့ထောက်တာဟိုထောက်တာဆွဲနာမည်လေးကလည်းတန်မိုးထားမယ့်နာမည်ပါပဲဒါပေမဲ့အခုလောလောဆယ်တော့ကိုကဒါ makeup artist ဘက်ကိုရောက်သွားခဲ့ပြီဆိုတော့လဲဒါလက်ရှိကိုရဲ့ဟိုဘွဲရာတူးလေးပေါ့နှစ်ခုသလုံးကတော့ဒါတန်ဖိုးထားရမယ့်အရာပဲဆရာဝန်ဆိုတာကလည်းလူနာရီတက်ကိုကဲတယ်ကြီးကျယ်မြတ်မြတ်တယ်ဒီမိတ်ကပ်ကကြတော့လေမလှရဲ့လူတွေကိုလှအောင်ပြင်ပေးရတယ်လိုအပ်ချက်ရှိတဲ့လူတွေကိုမွမ်းမံပေးရတယ်ဆိုတော့နှစ်ခုသလုံးကတော့ဒါတကယ်ကိုလိုအပ်တဲ့အလုပ်နှစ်ခုပဲဘယ်အလုပ်ကအလိုအဆောင်မဟုတ်ဘူးလူတွေရှင်တန်ဖိုးဆရာဝန်လိုတယ်လူတွေလှပဖို့အတွက်မိတ်ကပ်အာတစ်စ်တွေလိုတယ်နှစ်ခုသလုံးကလိုအပ်တယ်လောကကြီးအတွက်ကရှိရဲ့အခုအရင်တော့ကမရှိဘူးအခုဒီနှစ်နောက်ပိုင်းတွေမှာရှိရှိလာတယ်လင်းအားကြောင့်အခုတော့ makeup ဒီ makeup artist ဖြစ်ချင်လို့ရွေးချယ်လိုက်ပေမဲ့အခု makeup artist ကိုဖြစ်ချင်တဲ့စိတ်ကလည်းခဏတာပျောက်ဆုံးနေတယ်ဒီနေ့ညအောင်မြင်ချင်တယ်မနက်ဖြန်မနက်ကြရင်လင်းလိုချင်သွားရောအဲ့လိုမျိုးကြီးဖြစ်နေတာစိတ်ကဘာဖြစ်သွားမှန်းမသိဘူးအဲ့တော့လူကလေအဲ့လိုတကယ်အရင်ဆိုလေဟဲငါဒီနှစ်မှာတော့ငါပပဆန်ငါဘလောက်စုမယ်ငါဘယ်တာဂက်ကိုငါသွားမယ်ငါဘလောက်အပြိုင်အဆိုင်ငါကြိုးစားမယ်ဆိုဒီနောက်ပိုင်းနေမှာလေအစိတ်တစမ်းမှမရှိတော့တာတော်ပြီငါပုတ်ပပပါနေမယ်ပျော်ပျော်ရွှင်ရွှင်နေမယ်အရင်ဆိုလုံးဝလင်းရလေကိုကိုကိုလုံးဝအပွန်ပဲမခံတာရည်သားမထားရည်သားမထားငါလုံးဝရည်သားထားလို့မရဘူးငါဒီအတိုင်းမဲငါနေရမယ်ငါပဆန်ရှာမယ်အိမ်ယူပေးမယ်အခုကတော့ထားတယ်ဒီသေးထားတယ်ရည်သားလည်းထားတယ်လင်းပြော့မယ်ဆိုအကုန်နေတယ်ဘာလို့ဆိုလောကကြီးကဘာဖြစ်မလဲဘယ်သူမှမသိတော့ဘူးအဲ့တော့ရှင်တန်းတဲ့တနေ့မှာလင်းပြော့အောင်မဲနေလိုက်တော့တယ်ဒါပေမဲ့လည်းပြောသလိုပေါ့နော်ပြော့အောင်နေရဆိုပေမဲ့လင်းရဲ့ပျော်ရွှင်မှုကတခြားလူကိုမနာကျင်စေရဘူးမထိခိုက်စေရဘူးလင်းချောင်းမလို့သူများမဆော့ရုပ်စေရဘူးပေါ့နော်လင်းအသက်ချက်ကိုတော့သတိထားတယ်အဲ့တော့ခုချက်မှာခဏခဏပုံပဲ့ပါဦး။အဲမပုံပဲ့ပါဘူး။လင်းတို့ LGBT ရေဆိုတာကိုယ်ခံတာကိုအရင်တံပိုးထားရတယ်မှာပါတယ်။မပုံပဲ့ဘူး။အဲ့ဆိုအပြိုပေါ့။အပြိုပေါ့။ရာရက်နဲ့။စနေရတကယ်အပြိုလင်းရအဲ့လိုရည်သားမရှိတယ်။ခဏခဏကိုယ်ကအဲ့လိုမျိုးပြုပြောင်းလဲတယ်ရောရှိတာ။ခဏကိုယ်ကိုပြုပြောင်းလဲပေါ့။အဲ့လိုလင်းရလေဆီလီကွန်ထည့်လိုက်တာမျိုးတွေခွဲဆိတ်လိုက်တာမျိုးမလုပ်ချင်ဘူး။ဒါပေမဲ့အခုတော့ဖေးကန်တစ်ခုနဲ့လင်း join ထားတယ်ပေါ့နော်ဒါလင်းအဲ့လိုမျိုးဒီဟော်မုန်းစေးစပြီးတော့ train ကြည့်တော့မလို့အဲ့လိုမျိုးလေးရောလင်းအခုဒါနည်းနည်းသူတို့နဲ့ဒါ meeting လေးလုပ်ပြီးစကားပြောနေတယ်ဘာလို့လဲဆိုတော့နောက်ပိုင်းကြတော့လေလူကကိုကိုကိုပျော်အောင်နေမယ်လို့သိပြီးရဲ့နောက်ပိုင်းမှာပို့ပြီးလက်လှချင်လာတယ်တလားတလားအလုပ်တွေကပတ်စံနေရရင်လည်းလေဘယ်ရောက်သွားလဲမမေ့နဲ့ skin care တွေပဲဝင်သွားတာတခါတလေဆိုအဝယ်လွန်ပြီးတော့လေစားစရာတော့မရှိရဲ့ဘဝရောက်သွားတဲ့နေ့တွေရှိရဲ့အဲ့တော့ကိုကိုကိုပူလှချင်တယ်ကိုကိုကိုပူပြီးကဲလောက်ချင်တယ်ကိုကိုကိုပူပြီးဂယူဆိုင်ချင်တယ်အဲ့လိုမျိုးဆိုတော့အခုတော့လင်းအရင်ဒမက်ဆီလီကွန်မာညာတော့လင်းလုံးဝမထည့်ဘူးအဲ့တော့တကယ်ကိုလင်းစိုက်ကိုမစိုက်လို့မထည့်တာအဲ့တော့ဒီဟော်မုန်းလေးပါညာထိုးပွားတော့လင်းအခုဒါဆရာမင်းကြောင်းနဲ့တိုင်မင်နေရပေါ့နော်အဲ့ဒါလေးလင်းလုံးကိုရှိတယ်အဲ့တခုပဲကျန်တာတော့မရှိဘူးဆက်ချင်းပါအမ်ဆက်ကလားဆက်ကမချင်းပြလောက်တော့ပါဘူးလင်းတို့ကဆက်မချင်းလဲကွာနေကွာဟို
ရှင်တန်လဲပတ်လို့ရနေရဆိုတော့လေเนาะဒါလင်းတော့ကဒါ seriously မဟုတ်ဘူးတချို့ကကြောက်ရှိရလေတချို့ကလုံးဝငါဆက်ကိုချိန်လုံးဝမင်းကဖြစ်မရမယ်ဆိုပြီးတော့လင်းကမလို့ရတယ်ဘာလို့လဲဆိုတော့ကိုကဆက်ချိန်နေဖြစ်စေမချိန်နေဖြစ်စေကိုချစ်တဲ့လူကရှိပြီးသားဆိုတော့မချိန်တော့ဟုတ်တယ်အဲ့ဟာရလေဘယ်ရရောက်ခဲ့ရသေးလားပြီးပို့ဆိုးတာလင်းရမှတ်ပုံစံရလေဘာမှမပြရဲဘူးအဲ့ရဓာတ်ပုံရိုက်ပေးရစီရလေနှောက်ချလိုက်တာလင်းရောအဲ့လိုဟိုဟာလေဟိုဘယ်လိုပြရမလဲသပင်းအထောင်ပုံစံကြီးနဲ့ကော်လံကရောင်ကြီးနဲ့လှုပ်လိုက်တာလောက်ကိုင်းတွားတွားဘဲမူးဆဲပဲတွားတွားဘဲမြို့တွားလင်းရချအဲ့ဘက်နယ်ဘက်တွေတအားတွားလေရှောက်ပြီဆိုလို့ချင်းစစ်စစ်ရေးခိတ်တင်ပါလေကြာနေပြီဆိုရင်ကြည့်လိုက်ဘယ်သူ့ကိုဆစ်လဲလင်းပေါ့နော်လင်းရောပဲကြည့်လိုက်ဘာကိစ္စလဲမှတ်ပုံတင်ကိစ္စမှတ်ပုံတင်မှာနယ်ဘာကိစ္စယောက်ျားလေးနင်အားချဘလို့မိန်းမဖြစ်နေရလဲဆိုအမြဲအရစ်ခံရတာအဲ့ရခရက်ကလင်းတို့ LGBT တွေရဲ့ခရီးသွားရင်အမြဲတမ်းဖြစ်တဲ့ခရက်ပဲအရန်မနှောပြရတဲ့ခရက်အဲ့ရခရက်က